ိုင်းသားလူမျိုးစုဒေသတွေမှာမြန်မာစစ်တပ်ရဲ့ထိုးစစ်တွေကိုချက်ချင်းရပ်ဆိုင်းပေးဖို့နဲ့အကြောင်းမျိုးမျိုးပြပြီးမဲဆန္ဒနယ်မြေတွေကိုပယ်ထက်တာမျိုးမလုပ်ဖို့အပါဝင်တောင်းဆိုချက်၉ချက်ကိုစီးလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UN တွေကဇူလိုင်၂၉ရက်နေ့မှာကြေညာချက်ထုတ်တောင်းဆိုလိုက်ပါတယ်။ရန်ကုန်မြို့တော်ဝင်နှင်းစီမှာ၃ရက်ကြာဆွေးနွေးခဲ့တဲ့ UN တွေနဲ့မိတ်ဖက်အဖွဲ့တွေရဲ့ညှိနှိုင်းဆွေးနွေးပွဲမှာတော့လက်ရှိဖွဲ့စည်းပုံကိုပြင်ဆင်ဖို့ပြည်တွင်းစစ်ရက်စက်ပြီးဒေသတပေါင်းနဲ့သောတပ်မတော်ကိုထူထောင်ဖို့နဲ့နိုင်ငံရေးပြဿနာကိုစစ်ရေးနည်းနဲ့မရှင်းမဲနိုင်ငံရေးနည်းနဲ့ပဲဖြေရှင်းဖို့ဆွေးနွေးခဲ့တယ်လို့ကယံမျိုးသားပါတီကဦးနှန်းကြီးကဆိုပါတယ်။တိုင်းပြည်ဟာကျွန်တော်တို့နိုင်ငံရေးပြဿနာဟာကျွန်တော်တို့စီရင်နဲ့ကျွန်တော်ခိတ်လို့မရပါဘူး။ကျွန်တော်တို့နိုင်ငံရေးပြဿနာကိုချပွဲဝိုင်းမှာကျွန်တော်တို့နိုင်ငံရေးနည်းနဲ့ပဲကျွန်တော်ဖြေရှင်းသွားရမှာဖြစ်ပါတယ်။ဒီ2008အချိန်ကဝူတွေကိုပြင်ဆင်ဖို့ဒီမိုကရေစီစံစင်စံယုံနဲ့ကိုက်ရည်တဲ့ကျွန်တော်အချိန်ကဝူတွေကိုပြင်ဆင်သွားဖို့လိုပါတယ်။ဘရမအပြည့်ခါရစေဖို့ကလက်မရေးထိုးနိုင်တဲ့အရှိန်ကျွန်တော်တို့ဆက်လက်စူးစမ်းရမယ်။ဒီတိုက်ပြီးအတွေ့တကယ်ဖြစ်တင်တဲ့အချက်လက်ကိုနှစ်ဖက်နှစ်ဦးကဟိုတဘောသားကြီးကြီးနဲ့လက်ခံဘရမအတူလက်တွဲဘရမအတူဖူးပေါင်းဘရမဟိုအကောင့်ထဲဖို့ဖို့အရေးကြီးပါတယ်2008ဖွဲ့စည်းပုံဟာလွတ်တော်ရင်းနီလန်းတစ်ခုထဲနဲ့ပြင်ဆင်ဖို့ဆိုတာမဖြစ်နိုင်တာကြောင့်လွတ်တော်ပြင်ပနီလန်းနဲ့လွတ်တော်ရင်းနီလန်းနှစ်ခုကိုတပြိုင်တည်းလုပ်သွားရမယ်ဆိုတဲ့တောင်းဆိုချက်နဲ့ပတ်သက်လို့ရခိုင်မျိုးသားပါတီကဦးဝေးတာအောင်ကမြမစစ်တပ်ကကန့်ကွက်နေလို့လွတ်တော်ရင်းနီတစ်ခုထဲနဲ့မဖြစ်နိုင်ဘူးလို့ပြောပါတယ်2008ဖွဲ့စည်းပုံခြေကောင်းတွေပေါ့2005ကောင်းပဲမတိုင်းခင်ပြေမကျော်ပါခဲ့ပါတယ်တစ်စက္ကန့်တော့ပဲတော်တော်ပြန်ပါကပြန်ဖို့ကြောက်ပါရတယ်ရှိပါတယ်တော်တော်လည်းပါ25ရာခိုင်နှုန်းတော့တာမတော်ဘုရားရဲ့ညကသဘောမတူဘူးကမ်းပဲမဲပေးတဲ့အကြောင်းမပြေနိုင်ဘူးဆိုတာကနောက်ဆုံးမှာတော်တော်လည်းကပြန်တော့မရနိုင်ဘူးဆိုတာထင်ကြတယ်လာမယ့်နိုဝင်ဘာ10ရက်နေ့ရွေးကောက်ပွဲနဲ့ပတ်သက်လို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်အနေနဲ့NLD နဲ့တပါတီချင်းစီဆွေးနွေးသွားမှာဖြစ်ပြီး UN ရဲ့သဘောထားကတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီး NLD နဲ့ဆွေးနွေးဖို့တောင်းဆိုထားပေမဲ့အကြောင်းပြန်ထားတာမရှိသေးဘူးလို့ဆိုပါတယ်ခု NLD တွေနဲ့ဆွေးနွေးတာကတော့ဒီဆက်ဆက်လက်လီနဲ့ပဲရှိနေတယ်တပါတီချင်းတို့ကဆွေးနွေးနေတာဖြစ်တော့အဲ့ဆွေးနွေးတဲ့ဆွေးနွေးချက်ပွဲမှာကျွန်တော်တို့ကတော့CRPP ရဲ့ဒီလိုပြောတာလည်းဆောင်ရှိတယ်ဒီလိုနေနဲ့ပါတော့ဆွေးနွေးရင်ပို့ပြီးတော့ကျူးရှိပြီးတော့ပုံပြောလဲအိပယ်ချိရဲဆိုတဲ့အဆူမျိုးတော့တင်ခဲ့ပါတယ်။ဒါသူကြီးဝါပါလေ။ဒီနေ့တော့ဘာမှအကြောင်းမပြလေးပါဘူး။ရွေးကောက်ပွဲအတွက်မဲဆန္ဒနယ်မြေတွေကိုအကြောင်းမျိုးမျိုးပြပယ်ဖြတ်ပြီးပြည်သူလူထုရွေးကောက်တင်မြောက်တဲ့မဲဆန္ဒတွေနှဲပါအောင်လုပ်မယ်ဆိုရင်တရားမျှတတဲ့ရွေးကောက်ပွဲတော့မဖြစ်နိုင်ဘူးလို့ကယန်းပြည်သက်ပါတီကဗိုလ်စောလွင်ကထောက်ပြပါဗျာ။ကဲလူထုရဲ့ဆန္ဒပဲပြီးပိုင်ဖို့ကိုဟန်တော့တာလို့ကျွန်တော်ကြည့်မှာကစိုးရိမ်ရတဲ့အခြေအနေဖြစ်ပါတယ်။အဲဒါကြောင့်မို့ကျွန်တော်တို့ကဒါလေးမလုပ်ပါနဲ့။အဲ့လိုလုပ်မယ်ဆိုလို့ရှိရင်တော့တန်ရှင်းပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဟိုဖြစ်မှာမဟုတ်ပါဘူးဆိုတော့ကျွန်တော်တို့ကအကျိုးရင်းပြီးတော့ဟိုကြိုက်တွန်းတာဖြစ်ပါတယ်။